job net myanmar anine myanmar nange pratham song chain myanmar employer ahon chin pa yan ne patat pi july 17 yan ni manat aso pai ga yangon myo ma shi ye sulin shangri-la hotel ma tadin sa shilin mwe pi lut khe ba de the purpose of the myanmar myanmar nange atwe ma shi de community anine 2019 khun ne zon la 28 yan ni ma sat tin pi category myo myo atwet sat tin shaut tha nan pi su pe pwe akhan na ko do noe ma 24 yan ni ma yangon myo sulin shangri-la hotel ma chin pa pi lut pe daw ma ba အဆိုပါဆိုများပြည်ရင်းကုမ္ပဏီများအပြင်မြန်မာနိုင်ငံအတွင်းဝင်ရောက်လုပ်ကိုင်နေတဲ့ပြည်ပကုမ္ပဏီများကိုပါချီးမြှင့်ပေးအပ်သွားမှာလည်းဖြစ်ပါတယ်။လူငယ်တွေကဆရာတို့အလုပ်ကိုင်ရှာဖွေလုပ်ငန်းတွေအခုဆိုရင်ဟိုအလုပ်ကိုင်ကိုလူချင်းကြတယ်။အဲ့တော့ဟိုဒီသူတို့ဒီအလုပ်ကိုင်လူချင်းတာကိုတော့ဖန်ပြီးပြတာတမျိုး။ဒါပေမဲ့အလုပ်ခွင်နဲ့ရောက်သွားရင်အလုပ်ခွင်ရလေအချိန်တွေကောင်းမှရမှာ။နော်အလုပ်ခွင်ရစီကန်းရှိမှရမှာ။နော်တမချင်းဥပမာဆိုတကားလေးကြာရင်အလားချင်းရှိရမယ်။တမင်စားချင်းရှိရမယ်။ဟိုနောက်တစ်ခါဟိုဆရာတို့လိုအပ်တဲ့ကျမကြီးစောင့်ရှောက်မှုနော်ဟိုဆရာတို့လူမွေးစောင့်ရှောက်မှုတွေပေးရတာတချို့ကုမ္ပဏီတွေဆိုလို့ရှိရင်ဘယ်ထိတော်ပေးလာလဲဆိုရင်မိမိဝန်ထမ်းတွေရဲ့တာသမီတွေအထိပညာရေးနော်ဆရာတို့စုတွေပေးနေတာတွေ့ရတယ်လို့အားပေးရမှာနော်ဒလိုအားပေးတော့ငွေကုန်ခံပြီးလုံနေရတာပဲလို့မစဉ်းစားဘဲနဲ့သူတို့လုပ်လို့ရှိရင်ဝန်ထမ်းတွေစိတ်ချမ်းသာတယ်ဝန်ထမ်းတွေစိတ်ချမ်းသာရင်ကိုယ်လည်းကိုယ်လုံးကလည်းတိုးတက်တယ်လို့ဆရာတို့စဉ်းစားလို့ရတယ်ဆရာတိလောက်တော့နိုင်ငံခြားကုမ္ပဏီလုံတာမလုံတာမဆိုင်ဘူးမိမိရေးချင်းနဲ့ဆိုင်တယ်နော်ဟိုကိုကဟိုဆရာတို့လည်းနိုင်ငံခြားမှာလုပ်လို့ခဲ့တာတူနော်ကိုရေးရေးရှင်တို့နဲ့ရှင်းနိုင်တယ်ဟိုတို့လူမျိုးမညံ့နော်မလူမျိုးညံ့တာမရှိဘူးပြန်လို့ရတယ်ဟိုတို့တက်တော့ကိုလည်းတက်တာအဲ့တော့ဝန်ထမ်းနေနေအားငယ်စာဘာမှမရှိကိုကနိုင်ငံခြားကုမ္ပဏီလောက်ရတဲ့တွေ့ကိုကိုဟလာမြန်မာဖြစ်လို့နော်အခွင့်အရေးမပေးဘူးလို့ဆရာတို့ပြောလို့မရနော်ဟိုကိုနိုင်ငံခြားသားတွေကိုတို့နိုင်ငံခြားကုမ္ပဏီဖြစ်တာမို့အခွင့်အရေးပေးတယ်လို့လည်းတည်တည်စဉ်းစားလို့မရသူတို့အနေနဲ့အဲ့လိုလုံးမှလည်းမဟုတ်ဘူးလုံးလုံးလည်းမဖြစ်တကယ်တော့ပြန်ရတော့မှာငါကိုယ်အနေနဲ့ရေချင်းရှိအောင်သာဆရာတို့လူငယ်တွေအနေနဲ့ဟိုကြိုးစားစီချင်တာပါအကဲပြတ်တိုင်းလူကြီးအဖွဲ့များဖြစ်ပြည်ရင်းပြည်ပမှကျွမ်းကျင်ပုဂ္ဂိုလ်ကိုဦးတို့ကပါဝင်ဆုံးဖြတ်ပေးမှဖြစ်ပြီးစီးပွားရေးပညာရှင်ဒေါက်တာအောင်ထွန်းတက်မှအကဲပြတ်တိုင်းလူကြီးခေါင်းဆောင်ဖြစ်ပါဝင်ဆုံးဖြတ်ပေးတော့မှာလည်းဖြစ်ပါတယ်